စကိုင်းတိုင်းမြောင်မြို့နယ်အထွတ်မုံရွာချောင်းလမ်းပေါ်ကမြပလဲစီဆိုင်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေကမျိုးသမီးငယ်တွေကိုပြေရှာဖမ်းဆီးမှုများပြုလုပ်ကအုပ်စုဖွဲ့မင်းချင်းမှုတွေလှုပ်ဆောင်နေကြတယ်လို့ဒေသခံတွေကဆိုပါတယ်။အဆိုပါမုံရွာချောင်းလမ်းပိုင်းကိုဖြတ်တန်းသွားလာတဲ့မျိုးသမီးငယ်တွေကိုစစ်ကောင်စီတပ်သားတွေကတားဆီးပြီးအကြောင်းမျိုးမျိုးပြဖမ်းဆီးကထိုးသွင်းလှုပ်ဆောင်တာဖြစ်တယ်လို့သိရပါတယ်။အဲ့ဒီနေရာကနမဲကြီးပဲ။အဲ့ဒီလိုလုပ်နေတာနှစ်လနီးပါးလောက်ရှိနေပြီ။ဖြတ်သွားတဲ့မိန်းကလေးတွေကိုချောရင်တလဖမ်းထားတယ်မချောရင်တော့တပတ်လောက်ပဲကြာတယ်ပြန်လွတ်တယ်ဖမ်းထားတဲ့တခြားလုံးလဲနေရောညရောအောက်စုဖွဲ့ဝိုင်းပြီးမရင်းကျင့်ခံရတယ်လို့မြောင်မြို့နယ်ရှိဒေသခံတို့ကအေရီတိုင်းကိုပြောပါတယ်ဆိုပါစစ်ကောင်စီတပ်ကိုဒေသကာကွယ်ရေးတပ်ဖွဲ့များကတွားရောက်တိုက်ခိုက်လိုပေမဲ့လည်းဒေသခံတွေကဖမ်းဆီးချုံနောင်ခံထားရတာကြောင့်တိုက်ခိုက်မရပဲဖြစ်နေတယ်လို့လည်းကာကွယ်ရေးတပ်ဖွဲ့ဝင်ချိုကပြောပါတယ်ကျွန်တော်တို့တွားပြီး drone နဲ့ဘုံကျဲပြီးတိုက်ခိုက်ချင်ပေမဲ့လည်းဒေသခံတွေကသူတို့ညမလေးတွေညီကောင်မောင်နှမတွေဖမ်းခံထားရတယ်လို့ပြောလာတော့လုံမရဘူးဖြစ်နေတာဒီကောင်တွေကမိန်းကလေးတွေကိုဖမ်းဆီးပြီးအုပ်စုလိုက်မရင်ကျင့်ကြတာကျွန်တော်တို့လည်းကြားတယ်စစ်သားတွေနဲ့ပြူတွေပေါ့အဲ့ဒီစီဆိုင်ကိုခဏခဏလည်းတိုက်ခိုက်ရတယ်စစ်တပ်ကကောင်တွေပိုင်တဲ့စီဆိုင်ပဲလို့မြောင်ဒေသကာကွယ်ရေးတပ်ဖွဲ့ဝင်တို့ကပြောပါတယ်စစ်ကောင်စီတပ်ဟာညာဒေသမှာရှိတဲ့ဒေသခံပြည်သူတွေရဲ့အိုးအိမ်နဲ့ပိုင်ဆိုင်မှုတွေကိုမီးရှို့ဖျက်ဆီးတာတံမိုးရှိတဲ့ပစ္စည်းတွေကိုစိတ်တိုင်းကျယူဆောင်တာတွေပြုလုပ်နေပြီးတော့စစ်ကောင်စီတပ်သားတွေကြေးရွာတဲ့စစ်ကြောင်းထိုးဝင်ရောက်လာတဲ့အခါမှာလည်းဒေသခံတွေကဘေးလူရကိုထွက်ပြေးတိမ်းရှောင်နေရပါတယ်။မတိမ်းရှောင်ဘဲဖမ်းဆီးခံရရင်လည်းဖမ်းဆီးနှိပ်စက်တာတပ်ဖြတ်တာတွေအထိလုဆောင်နေတာဖြစ်ပါတယ်။